စကားပြောလို့တော့ပုံစံ38ဖြစ်ပါတယ်ဒီခါမှာကျွန်တော်တို့က being plus noun being plus place being plus adjective ပုံစံမျိုးလေးလာမှာဖြစ်ပါတယ်ခင်ဗျာကြည့်အောင်ပါ being plus noun ကတော့ဒါဖြစ်တဲ့အတွက်ဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်ဥပမာကိုကြည့်အောင်ပါ being a student you must try hard to pass your exam ကျောင်းသားတစ်ယောက်ဖြစ်တဲ့အတွက်မင်းကဆောင်ရွက်အောင်ကိုကြိုးစားရမယ် being a doctor he need to give his best management to the patients ဆရာတစ်ယောက်ဖြစ်တဲ့အတွက်ကြောင့်မို့သူကသူ့လူနာတွေကိုအကောင်းဆုံးသောညွှန်ကြားမှုတွေပေးဖို့လိုအပ်တယ် being a dutiful worker who is never late his work တာဝန်ကျေတဲ့လူသမားတစ်ယောက်ဖြစ်တဲ့အတွက်ကြောင့်ဥပမာသူ့လိုဘယ်တော့မှနောက်မကျဘူး being a manager she need to give the appropriate instructions to her staff manager တစ်ယောက်ဖြစ်တဲ့အတွက်ကြောင့်သူမကသူမရဲ့ဝန်ထမ်းတွေကိုစီလျော်တဲ့ညွှန်ကြားမှုတွေပေးဖို့လိုအပ်တယ်ဒါက being plus noun เนาะနောက်တစ်ခုကတော့ being plus ff phrase of place ပေါ့เนาะ being plus ff phrase of place နေရာပြပုဂ္ဂိုလ်ရဲ့အတွေ့အကြုံတော်လေ့လာဖြစ်ပါတယ်ကြည့်အောင်ပါ being in a huge market he can find her easily အလွန်ကြီးတဲ့ဈေးထဲရောက်တော့သူကသူမကိုလွယ်ရှာမတွေ့ပါ being in the cinema you need to sign up to your phone ရုပ်ရှင်တွေမှာရှိတဲ့အတွက်ကြောင့်လို့မင်းရဲ့ဖုန်းတွေကိုပိတ်ထားဖို့အတန်ပိတ်ထားဖို့လိုအပ်တယ်အတန်ပိတ်ထားဖို့လိုအပ်တယ် being in a hospital he can't go to the party ဆေးရုံမှာဖြစ်နေတဲ့အတွက်ဆေးရုံတက်နေတဲ့အတွက်သူကပါတီကိုမသွားနိုင်ဘူး being at the hotel I can see her tomorrow hotel မှာဖြစ်နေတဲ့အတွက်ကြောင့်လို့ငါလက်ပဲသူမကိုမတွေ့နိုင်ဘူးဒါ being plus place ပေါ့နော် ever phrase of place ပါနောက်တစ်ခုကတော့ being plus adjective ပါ being plus adjective အသုံးမှာသတိထားစရာတွေရှိပါတယ်ကြည့်အောင်ပါသူစိတ်ခံစားမှုနဲ့ဆိုင်တဲ့ feeling adjectives ကို being နဲ့သုံးလို့မရပါဘူးနောက်တစ်ခုက being plus adjective ကိုအပြုအမူနဲ့ဇယိုက်သဘာဝကိုပြောတဲ့အခါမှာသုံးပါတယ်လက်ရှိအခြေအနေမှာဖြစ်ပျက်တဲ့သဘောပြောတဲ့အခါမှာသုံးပါတယ်ဥပမာကိုကြည့်အောင်ပါ he is being like ဒါသူဒီနေ့နောက်ကျအခုလောလောဆယ်နောက်ကျတယ်ဆိုတဲ့သဘောသူရင်တော့နောက်ကျတာမဟုတ်ဘူးလောလောဆယ်နောက်ကျတဲ့သဘောကိုပြောခြင်းဖြစ်ပါတယ် why are you being so silly ဟာမင်းဘာလို့တော့မှတ်ရတာလဲအခုအခြေအနေမှာသူတခုလုပ်လိုက်လို့ဟာမင်းဘာလို့တော့ယူရတာလဲအဲ့လိုပြောခြင်းဖြစ်ပါတယ် she is being so shy about it သူမဒီနေ့ထူးခြားချက်ဖော်ယူနေပါလားသူမဒီနေ့ဖော်ယူနေပါလားရင်တော့သူမဖော်ယူခြင်းမဖော်ယူဘူးပေါ့နော်အခုမှဖော်ယူနေတဲ့အတွက်ပြောခြင်းဖြစ်ပါတယ် they are being impatient because of their current affair သူတို့ရဲ့လက်ရှိဖြစ်ပေါ်တဲ့အချိန်ကြောင့်သူတို့ကစိတ်မရှိတိုင်းဖြစ်နေကြတယ်လက်ရှိမှာတော့သူတို့စိတ်မရှိဘူးပေါ့နော်အဲ့ဒါကိုပြောတာပါမှတ်သားကြရကြည့်အောင်ပါ being ကလက်ရှိချိန်မှာဖြစ်ပေါ်နေတဲ့အခြေအနေဇယိုက်သဘောညွှန်ပါတယ် he is late ဆိုတာအမြဲတမ်းနောက်ကျတဲ့သဘောကိုပြောပြီးတော့ he is being late ကတော့လက်ရှိချိန်မှာနောက်ကျတာကိုပြောခြင်းဖြစ်ပါတယ်ဒါပေမဲ့စိတ်ခံစားမှု feeling နဲ့ဆိုင်တဲ့ adjective ဆိုတော့တွဲသုံးလို့မရပါဘူး I was upset worried when I heard that they would have to operate on John knees ဂျွန်ရဲ့သူကခွဲစိတ်မယ်သူတို့ကခွဲစိတ်မယ်လို့ကျွန်တော်သတင်းကြားတဲ့အခါမှာကျွန်တော်စိုးရိမ်ပူပန်တယ်ဒီလိုသုံးလို့ရတယ်ဒါစိတ်ခံစားမှုပြရနော်ဆိုရင်ဒါပေမဲ့ I was being upset ဆိုတော့သုံးလို့မရပါဘူးဒါကတော့ being plus adjective မှတ်သားစရာဖြစ်ပါတယ်ခင်ဗျာဒါကျွန်တော်တို့လေ့လာခဲ့ကြတာ being plus noun being plus place being plus adjective အသုံးတွေကိုလေ့လာခဲ့ကြဖြစ်ပါတယ်ခင်ဗျာကျေးဇူးတင်ပါတယ်